ကျောင်းကျောင်းဒီလူရင်မအေးမင်းလေးကြီးကတွေ့တဲ့ညသူတွေငေးတိတ်လာလို့စိတ်မချခြင်းသူလေးအလံဝေးတဲ့မန္တလေးကသူလေးထားဝယ်စင်တာမင်းတယောက်ပဲချစ်မပါဒီရင်ခွင့်ဟာညီမလေးအတွက်ပါနေစင်နာညီမလေးရနာမှာကိုကိုကိုရှိခွင့်လေးပေးပါလား